မိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့မှာမိတ်ဆွေတို့ရဲ့ဖုန်းကိုရခင်ကထက်ပို့ပြီးတော့တွက်လက်စီမဲ့ application လေးတစ်ခုကိုမျှဝေတင်ပြစရာရှိပါတယ်ခင်ဗျာဒီ application လေးဟာမိတ်ဆွေတို့ရဲ့ဖုန်းထဲမှာရှိတဲ့ဖုန်းကွယ်နေတဲ့ cache file တွေ junk file တွေကိုရှင်းလင်းပေးမှာဖြစ်ပါတယ် application ကိုတော့ကျွန်တော်တို့ Google Play Store ကနေတွားပြီးတော့ယူရမှာဖြစ်ပါတယ်ဟောဒီ application လေးတွေရှာတဲ့ search box နေရာမှာကျွန်တော်တို့က AVG Calendar ဆိုပြီးတော့ကျွန်တော်တို့ရိုက်ရှာမှာဖြစ်ပါတယ်ဟောဒီ application လေးဖြစ်ပါတယ်ခင်ဗျာဒီ application လေးကိုမိတ်ဆွေရဲ့ဖုန်းထဲကို install သွင်းရမှာဖြစ်ပါတယ် install သွင်းလိုက်ပါ install သွင်းချိန်မှာတော့ခဏလောက်စောင့်အောင်မှာဖြစ်ပါတယ်အခုဆိုရင်ကျွန်တော်ဖုန်းထဲကို application က install သွင်းနေပြီဖြစ်ပါတယ်ခင်ဗျာဒီနေရာမှာ open ကိုနှိပ်မယ်ဆိုရင် application စီကိုတန်းအောင်သွားမှာဖြစ်ပါတယ်ကျွန်တော် back key နဲ့ပြန်ထွက်ပြီးတော့ကျွန်တော်ဖုန်းရဲ့ home screen ကနေပြန်ဝင်မှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ application လေးကျွန်တော်ဖုန်းထဲကိုရောက်နေဖြစ်ပါတယ် application ထဲကိုဝင်လိုက်ပါခင်ဗျာဟုတ်ကဲ့ဒီပုံစံမျိုးမြင်ရမှာဖြစ်ပါတယ် get started ကိုနှိပ်လိုက်ပါ next ကိုနှိပ်လိုက်ပါခင်ဗျာဒီနေရာမှာလည်းပဲ next ကိုနှိပ်ရမှာဖြစ်ပါတယ်ဒီမှာလည်းပဲ next ကိုနှိပ်လိုက်ပါ premium feature သုံးလားလို့မေးတာဖြစ်ပါတယ်ကျွန်တော်တို့မသုံးပါဘူးဒါပေမဲ့ next ကိုပဲနှိပ်လိုက်ပါဒီ application ကို premium အနေနဲ့သုံးနေတယ်ဆိုရင် upgrade လုပ်လို့ရတာဖြစ်ပါတယ်အဲဒါမိတ်ဆွေတို့ upgrade လုပ်မယ်ဆိုရင်လည်းလုပ်လို့ရပါတယ်ကျွန်တော်ကတော့ free ပဲသုံးမှာဖြစ်ပါတယ်ခင်ဗျာဒီဖားချက်နေရာလေးကနေထွက်ပေးလိုက်ပါဒါဆိုရင်တော့ကျွန်တော်တို့ free အနေနဲ့သုံးဆွဲလို့ရပြီဖြစ်ပါတယ် start here ဆိုတဲ့နေရာလေးကိုဝင်ပေးလိုက်ပါapplication ကို permission ပေးရမှာဖြစ်ပါတယ် go to settings ဆိုတဲ့နေရာလေးကိုဝင်ပေးလိုက်ပါဟုတ်ကဲ့ဒီနေရာလေးကို on ပေးရမှာဖြစ်ပါတယ်ဒီနေရာမှာလည်းပဲ go to settings ဆိုတဲ့နေရာကိုဝင်ပေးလိုက်ပါခင်ဗျာ AVG Calendar ကိုရွေးလိုက်ပါခင်ဗျာ permit usage access ဆိုတဲ့နေရာလေးကို on ပေးထားရမှာဖြစ်ပါတယ်ဒါဆိုရင်တော့ဒီပုံစံမျိုးပေါ်လာမှာဖြစ်ပါတယ်အနေရမရှိပါဘူးခဏလောက်ဆိုင်းလိုက်ပါခင်ဗျာခဏလောက်စောင့်ပြီးရင်ဒီနေရာကိုမှန်ချက်ပေးလိုက်ပြီးတော့ OK ကိုနှိပ်ပေးလိုက်ပါဒါဆိုရင်တော့ရပါပြီ scan for jump ဆိုတဲ့နေရာလေးကိုဝင်ပြီးတော့ကျွန်တော်တို့တန်းရှင်းလုပ်မှာဖြစ်ပါတယ်ဟုတ်ကဲ့ပြီးလို့ရှိရင်ကျွန်တော်တို့က see research ဆိုတဲ့နေရာလေးကိုဝင်ကြည့်ပါဦးမယ်ဒီနေရာမှာတော့ခတ်ထားတဲ့ဟာတွေကတော့ကျွန်တော်တို့ premium user တွေမှာသုံးလို့ရတာဖြစ်ပါတယ်ကျန်တဲ့ free ပေးထားတဲ့အရာတွေရှိပါတယ်ဥပမာကျွန်တော်ဖုန်းထဲမှာဆိုရင်ကျွန်တော်မသိဘဲတမှာဖုန်းကွယ်နေတဲ့ file တွေဖြစ်ပါတယ် cache file တွေ junk file တွေဖြစ်ပါတယ်ခင်ဗျာဒါကိုကျွန်တော်ရှင်းလင်းမှာဖြစ်ပါတယ်အောက်ကအစိမ်းအောင်ဘတ်တန်လေးကိုနှိပ်လိုက်ပါခင်ဗျာဟုတ်ကဲ့ပြီးရင်တော့ clear ဆိုတဲ့နေရာလေးကိုဝင်ပေးရမှာဖြစ်ပါတယ်ဒါဆိုရင်ဖုန်းထဲမှာရှိတဲ့ junk file တွေကိုသူကရှင်းပေးသွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဒီမှာဖုန်းထဲမှာတော့နောက်ထပ်ရှင်းစရာတွေရှိပါတယ်တိုးတော်လည်းပဲဒါ premium user များအနေနဲ့မှာသုံးလို့ရမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော် skip လုပ်လိုက်ပါတယ်ခင်ဗျာဟုတ်ကဲ့ဒါဆိုရင်တော့ကျွန်တော်တို့ junk file တွေကိုရှင်းလင်းပြီးဖြစ်ပါတယ်ကျွန်တော်ဖုန်းထဲမှာတိတ်တော့လည်းမရှိပါဘူးခင်ဗျာ go to desktop ကိုပြန်ဝင်လိုက်ပါဒါဆိုရင်တော့ application ရဲ့ desktop နေရာကိုရောက်သွားမှာဖြစ်ပါတယ် application ကပေးထားတဲ့ဒီမှာ feature တွေလည်းရှိပါတယ်ခင်ဗျာဒီမြင်း၃ချောင်းနဲ့ menu နေရာဝင်ပြီးတော့လည်းပဲကျွန်တော်တို့ application တွေ photo တွေ audio တွေကိုရှင်းလို့ရပါတယ်မိတ်ဆွေတို့အနေနဲ့ကိုယ်တိုင်စမ်းသပ်သုံးစွဲကြည့်ပါ application တွေကို uninstall လုပ်မယ်ဆိုလဲလွယ်ပါတယ်ဟုတ်ကဲ့ဒီနေ့ဖို့မိတ်ဆွေတို့ရဲ့ဖုန်းမှာရှိတဲ့ junk file တွေ cache file တွေကိုအလွယ်တကူရှင်းလင်းလို့ရမယ် application တစ်ခုကိုကျွန်တော်မျှဝေတင်ပြလိုက်ရပါတယ်မိတ်ဆွေတို့ရဲ့ဖုန်းကလည်းပဲရခင်ကတည်းကပို့ပြီးတော့တွက်လက်မြန်ဆန်လာမှာဖြစ်ပါတယ်ဟုတ်ကဲ့ဒီကနေ့ဖို့ဒီဗီဒီယိုလေးကိုမျှဝေတင်ပြလိုက်ရပါတယ်ခင်ဗျာဗီဒီယိုအဆုံးထိဝင်ရောက်ကြည့်ရှုတဲ့အတွက်ကြောင့်အထူးပဲကျေးဇူးတင်ပါတယ်အားလုံးပဲရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ